မကပထမကိုယ့်အကူပေါ့နော်အမဖက်နဲ့တည်းအမအင်္ဂီအမတုံးဆောင်ပစ္စည်းတွေမှာကိုယ့်အကူပုံဆွဲပုံဆွဲတော့ Facebook ကိုတင်ပြတယ်ဒီခါလေးအမဆွဲပြီးတော့ကိုင်းတဲ့အိတ်တို့ဘာတို့လည်းမြင်တဲ့လူတွေရှိတယ်ပေါ့နော်အဲ့ဒါနဲ့မှလည်းခင်တဲ့လူတွေကနေပြီးတော့ဆွဲပြီးပါလားဆိုပြီးဆွဲပြီးနေနောက်ပိုင်းပထမတော့ခင်လို့ဆွဲပြီးရပဲနောက်ပိုင်းများလာတော့ကြတော့ဒီလိုစီးပွားရေးတစ်ခုလုပ်တယ်လို့အဲ့လိုပတ်ဆိုင်ယူပြီးတော့ဆွဲပြီးရဲ့အလုပ်ရတို့ဖြစ်သွားအမလည်းပြောရကွာအဲ့ခဏလေးမှဆွဲရတယ်။ကျန်တဲ့ဟာမှဆွဲရတယ်မတူဘူးပါဘူးလား။အမဘဂျီဝတ်တည်တဲ့သင်ခန်းကမရှိဘူး။ငငယ်တုန်းကတော့ကျောင်းမှာတင်းနေနည်းနည်းပပရဲ့နောက်အဲကြာကလေးတော့ဟိုကြည်ဆွဲဒီကြည်ဆွဲပေါ့နော်။နောက်နည်းနဲ့တက်ကြည်လာလဲအဲ့လိုပဲ။ကြည်ဆွဲတာပါပဲ။ကူးဆွဲတယ်၊ကတ်တုန်းစာအုပ်တွေကူးဆွဲတယ်၊မဂ္ဂဇင်းစာအုပ်တွေအဲ့လိုအစုံပေါ့။ကျန်တာတော့ထူးထူးခြားခြားတင်တာမရှိဘူး။အဲ့လိုကြည်ဆွဲနေတယ်ဖြစ်သွားတာပဲ။အမြင်နဲ့ပဲပေါ့နော်။အဲ့လိုဆရာမရှိဘူးရေလို့လည်းမဟုတ်ဘူး။တခါလေလည်းမြင်တဲ့ဆရာကြီးကတော့အများကြီးပေါ့နော်။ဒီပကြီးပြပွဲတွေတွက်ကြည့်နေဖြစ်ဖြစ်မနဲ့ခင်တဲ့လူဖြစ်ဖြစ်အဲ့လိုမျိုးပေါ့။တည်တဲ့တင်ထားတာတော့မရှိဘူး။ဆုံးဖို့ကလည်းပြရမယ်အမကလည်းအကြီးကျယ်ရန်ကြီးဟိုမလုပ်ဖြစ်သေးပါဘူးလေဆိုတော့တယောက်ထဲလုံနေဆိုညီမလေးကမနိုင်ပါဆိုလို့အဲသူတို့ကကြောက်ညီမလေးကဟိုဟာကာတွန်းကြိုက်တဲ့လူကလည်းဘယ်ကာတွန်းကာရိုက်တာကိုကြိုက်ပါလေပေါ့နော်အဲ့လိုပြောတယ်တချို့ကလည်းကာတွန်းနဲ့ပဲပြောတယ်ဥပမာ Tom and Jerry ဆို Tom and Jerry ပေါ့ကျန်တဲ့ဒီ Tom ကဘာလုပ်နေမှလဲ Jerry ကဘာလုပ်နေမှလဲတစ်ဖက်မှာဘယ်လိုပါအဲ့ဒါတော့မှမစဉ်းစားပြရတာပေါ့နော်တချို့ကလည်းဥပမာဟိုဟာ beauty blogger တွေကြတော့လည်း makeup ဘူးလေးကြိုက်တယ် brush လေးကြိုက်တယ်ဘယ်လိုပါညာပေါ့သူတို့ပြောလိုက်တဲ့ဥစ္စာပဲအမကမှပြန်ပြီးတော့အစဉ်ပြန်စီစဉ်ပြီးတော့ဆွဲပြရတာပေါ့သူတို့လိုချင်တာတော့သူတို့အဲ့လောက်ပဲပြောတယ်ကွက်တိပုံပေးရရှားတယ်ရှိရလူလည်းရှိရဲဒါပေမဲ့နည်းနည်းပပတော့မှထပ်ပြီးတော့အဲ့လိုဖြည့်ပြီးကိုယ်စိတ်ကူးနဲ့ကိုယ်ကိုလှအောင်လုပ်ပြရတာပေါ့အကြောင်းလေးနဲ့ဆွဲပြနေကြရနေပြီးတော့ဒီစေးကအမအခုဒါဟိုဟာမတုံးတော့တဲ့ဖက်နက်ကိုပဲဆမ်းပြီးဆွဲကြည့်ထားတာကွာဟို club တွေဘာတွေတချို့ဘာတွေမှာဖွင့်တဲ့မိချောင်းတွေထွန်းလိုက်လို့ရှိရင်ဒါကလင်းနေတဲ့ဟာမျိုးကွာအခက်အခဲရတော့ရှိရဲ့အဲ့လိုပျက်စီးသွားတာတွေရှိရဲ့ကွာပြောမစိတ်ထမမကြိုက်လို့ရှိရင်လည်းမပေးဖြစ်တော့ဘူးအဲ့လိုဟိုပြင်လို့တော့ရပါတယ်တချို့ဖက်နက်တွေလည်းတချို့မရတဲ့ဟာတွေကြတော့လည်းအမဒီတိုင်းပဲဟိုဖြုတ်ပစ်လိုက်တော့တယ်ကွာတင်မှာအဲ့လိုမျိုးအခက်အခဲရတော့စွင်းစွင်းနဲ့တော့ဖြစ်သွားတာပဲဥမာဘယ်လိုပြောရမလဲဟိုစုတ်တန်လက်ငိမ့်တာကင်တာအဲ့ပုံမှာမူတည်ရဲ့နောက်ဟိုဆေးရည်အပြစ်အကျဲပုံမှာလည်းမူတည်ရဲ့ဖနက်အသားကွာတာကိုဖနက်အသားကွာတော့ကြောင့်အဲ့ဒါတွေတော့ခက်ခဲရှိရအမြဲတမ်းပဲဟိုကျဲနေအောင်ဆက်လို့လည်းမရဘူးပြည့်တဲ့အခါလည်းပြည့်ရတယ်ကွာအဲ့လိုမျိုးပေါ့ဆိုတော့တခါလေစုတ်တန်အသေးဆုံးနဲ့တော့မရတဲ့ဟာမျိုးကြလို့ရှိရင်အမဒါတေးလေးလေးအဲ့လိုဟိုစတန်ဆယ်ရီပါတွေဖောက်တဲ့ဒါတဝူးကျုံတေးသေးလေးရှိရအဲ့ဒါလေးနဲ့တော့စိုးရတဲ့ဟာမျိုးတွေရှိရတချို့မျက်နှာတေးသေးလေးတွေမျက်ခုံးတွေပါကြောင့်အမစုတ်တန်နဲ့လည်းဘလို့မှမရတော့မြင်လည်းမမြင်တော့အဲ့လိုမျိုးကြအဲ့တဝူးကျုံလေးတုံးပြီးတော့စိုးရပစ္စည်းရတော့ကွာသူတို့ဖက်နှက်ပေးလို့ရှိရင်မအတွက်ပိုဆင်ပြီးအဲ့မျိုးကြိုင်ချိန်မိယူလိုက်တာဗောနော်တချို့ကလည်းအိမ်ထိလာပေးသွားတယ်အဲတချို့ကလည်းနီးစက်ရအမချိန်လိုက်တယ်အဲ့လိုမှဖက်နှက်မပေးဘဲနဲ့အမကိုဖက်နှက်ကောပြီးဆိုလို့ရှိရင်ဖက်နှက်ကဖက်နှက်တန်ဖို့ပဲဖက်နှက်ဘယ်စည်းနဲ့ဝယ်ရလဲပေါ့သွားဝယ်လေကားကားပြီးပါအဲ့ဒါကြီးတော့မှမယူဘူးကွာဒီတိုင်းပဲအမလည်းသွားလာနေတာဆိုတော့ဆွဲကားကကြတော့ပုံပုံမူတည်တယ်ညီမလေးကတချို့ကကြတော့လည်းဟိုဖက်နှက်တန်ရလုံးမှမထိတ်သေးသေးလေးနားလောက်ပဲပါချင်တာမျိုးကြတော့လည်းကွာအများကြီးယူလို့မရဘူးအဲ့တော့ပုံပုံမူတည်ပြီးဈေးရတော့ကွာလေပေါ့နော်အခုမှအများဆုံးယူပြစ်တာကတော့3000ကျော်3000အလောက်အများဆုံးပဲအဲ့ထက်တော့အများကြီးမယူဖြစ်သေးဘူးပေါ့နော်ဆွဲကားရဲလို့ပေါ့အရန်တေးသေးပစ္စည်းလေးနဲ့ပဲဘာမှမဟုတ်ပဲဆွဲရတာမျိုးကြောက်လဲ2000 2000ခွဲအဲ့လိုတေးသေးလေးရစားပေါ့နော်အဲ့လိုတော့ပုံပုံမူတည်ပြီးဈေးပြောင်းသွားတယ်နောက်နေရာကျရင်ကျဲတယ်လို့ပေါ့ဖက်နှက်မဟုတ်ပဲနဲ့ဥမာတပတ်တစ်ထည်လုံးအဲ့လိုအရန်အများကြီးကြောက်လဲတမျိုးပေါ့နော်အရန်ကြီးခက်ခဲပြီးများပြားတဲ့ဟာမျိုးကြောက်ရင်တော့4000လို့5000လို့လည်းဖြစ်ချင်းလည်းဖြစ်သွားမှာပေါ့အမအချိန်ပေးရတာပုံမှာပဲမူတည်တာပါကျန်တဲ့ဇရိတ်ရဲလို့တော့အရန်အများကြီးရဲလို့အမလည်းထည့်ရုံတော့ခင်ဗျာဆွဲလို့ရတာတော့အကုန်ဆွဲရပဲအဲ့လိုအမအခုဆိုရင်ဂျင်းကြီးရှိမယ်ဂျင်းမောင်းကြီးရှိမယ်ပဝါရှိမယ်ပတ်စံအိတ်ရှိမယ်ဖနက်ရှိမယ်နောက်ဟိုကပတ်စံအိတ်ခောက်အိတ်လေး wallet လေးရှိမယ်ပြီးတော့ဘာရှိအောင်မလဲလာမေးကြတော့အဆုံးပဲအဲ့လိုဆွဲလို့ရတဲ့မျက်နှာပြင်ဆေးခံမဲ့မျက်နှာပြင်ပေါ့နော်အမဆေးနဲ့အဆင်ပြေမဲ့ဟာမျိုးဆိုရင်တော့ဆွဲတယ်လေသာဖနက်လုံးဝလေသာအပြောင်သားကြီးတော့မရသေးဘူးသူကလေသာဆေးတက်တက်တုံးလာဆိုဈေးလေးကြည့်လို့မှမတုံးနိုင်သေးဘူးအဲ့ဒါတခုပဲ
ုကတော့လေအမအဲ့လိုအိမ်မှာပဲနေပြီးတော့ဒီနီးတွေရေတွေဒီစားစရိတ်တွေကတော့အမမိဘကြွေးတာဆိုတော့ကွာလုံးဝတယောက်တည်းတီးတဲ့ခွဲထွက်နေပြီးတော့တည်ရမှာအဲ့လိုခန်းငါးပြီးနေတာအစားကွာမိကအစားကိုယ်စားစရိတ်ကအစားဆိုရင်တော့ဒီလုပ်ငန်းကဒီလောက်နဲ့လောက်ရှင်မှာလောက်လိမ့်မယ်အရင်ကြီးတော့ပတ်စံနေတောက်တောက်လဲဝင်တဲ့လုပ်ငန်းမျိုးမဟုတ်ဘူးဝါသနာပါပြီးတော့လှုပ်ချင်တယ်အဲ့လိုမျိုးဖန်တီးချင်တယ်ကိုလေတကယ်ကိုဒါတွေလုပ်နေရရင်လည်းစိတ်ချမ်းသာရဲ့အဲ့လိုမျိုးပေါ့နော်အဲ့လိုကို့အတွက်ပြောမယ်ဆိုလို့ရှိရင်တော့လေလောက်ပေါ့သိန်းမောင်များစွာရမယ်အလုပ်တွေကိုလုပ်လို့ရမယ်အချိန်တွေမှာဒီ PC ပစ္စည်းတွေနဲ့မှနေနေရတော့စိုးရိမ်ရှိမယ်ဟုတ်သီးလားဒါလေးဆွဲနေတဲ့အချိန်မှာလည်းစိတ်ကဒီတဲကိုပဲထားလို့ရတယ်ကွာနေနေကြောင်ချောင်ချားဖြစ်တာနဲ့ပြက်ကူပျက်စီးသွားတာသိကြတယ်အဲ့တော့စိတ်လဲငြိမ့်တယ်ပြီးတော့အမဝါဒနာလဲပါတယ်ပြီးတော့ဖန်တီးလိုက်တာတခုပြီးသွားပြီဆိုလို့ရှိရင်အရန်ပြောတယ်ကွာသူတို့ပြလိုက်တဲ့အချိန်မှာလဲသူတို့ပြောတာလေးကိုလည်းအမပြောတယ်အဲ့တော့အဓိကတော့စိတ်ချမ်းသာတာရယ်ဝါဒနာရယ်အဲ့ဒါပါပဲ